ကျွန်တော်တို့ဒီနှစ်မှာဆိုရင်ဖြင့်2023ခုနှစ်မှာအထူးသဖြင့်ဒီနှစ်တိုင်းနှစ်တိုင်းဆိုရင် Easter ဟာကျွန်တော် April လောက်မှာပေါ့နော်ဟိုအလေးအထပေါ့ကျွန်တော်တို့များသောဖြင့်တကြံဝန်းကျင်လောက်မှာဖြစ်လေဖြစ်တာရှိပါတယ်ဒါပေမဲ့ဒီနှစ်မှာတော့ဖြင့် Easter Sunday ကကျွန်တော်တို့ Masla ရဲ့နောက်ဆုံးတနင်္ဂနွေနေ့31ရက်နေ့မှာဖြစ်ပါတယ်အဲ့တော့31ရက်နေ့မှာဒီ Masla ဓမ္မဆိုတော့ခါလီချိုကတော့ပထမတော့လေခတ်အမတ်တမဲပေါ့ခါတိုင်း April လာသို့တော့ဒီနှစ်တော့ကျွန်တော် Masla မှာဖြစ်တယ်ဆိုတော့ဒီတစ်ပတ်ကျွန်တော်တို့ကြိုတင်ပြီးတော့အထူးသဖြင့်တချို့တဲ့တော်တွေမှာချို့မိသားစုတွေမှာတော့ရက်40စာရှောင်းတာတို့တတ်တလွတ်စားတာတို့ဝါရွင်းကာလပေါ့နော်ခရစ်တော်ဘုရားကြီးနောက်ဆုံးသောဝေဒနာခံခြင်းနဲ့အသေးခံခြင်းကိုဆင်ခြင်အောင်မေ့တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီနေ့လေကျွန်တော်တို့ဒီနောက်ဆုံးပတ် Easter Sunday ကိုကျွန်တော်တို့ဆင်ခြင်တဲ့အခါမှာဒီတစ်ပတ်ပွဲတော်မင်္ဂလာမှာဒီမှာရှိတဲ့ယုံကြည်သူတပည့်တော်များကိုအားပေးခြင်းနဲ့အကြောင်းအရာတွေကတော့ဘာလဲဆိုတော့တန်တရာဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်လူသားတွေရဲ့ဘဝအတ္တမှာကြုံတွေ့ရတတ်တဲ့အရာတစ်ခုကတော့တန်တရာစိတ်ပဲဖြစ်ပါတယ်ဒီတန်တရာစိတ်ဆိုတဲ့အရာကဟိုပြောဖို့ခက်တယ်နော်ပြောဖို့ခက်တယ်ဆိုတာကဟိုသူ့အတူဖြစ်လာတာဖြစ်တဲ့အတွက်ကြောင့်ဟိုတန်တရာမဖြစ်နဲ့လို့လည်းပြောလို့မရဘူးပေါ့နော်ဒီလိုသဘောမျိုးရှိတယ်ဆိုတော့ဒီနေ့ကျွန်တော်တို့တမာချမ်းစာထဲမှာပြန်ပြီးတော့ကြည့်တဲ့အခါမှာအထူးသဖြင့်ဒီရှင်ပြန်ထမြောက်ခြင်းအကြောင်းကိုစဉ်းစားတဲ့အခါမှာလူတွေရဲ့စိတ်ထဲမှာတိတ်ပြီးတော့ဟိုဘယ်လိုပြောမလဲဆိုတော့တို့လို့တို့လို့ပေါ့နော်ဟုတ်ရဲ့လားလို့ဒီမှာရှိတဲ့ညီကောင်တို့ကကျွန်တော်မေးရင်ဟာကျွန်တော်တို့အဲ့လိုမဖြစ်ပါဘူးပေါ့နော်ဒါကျွန်တော်တို့အလုံးလက်ခံမှာဒါပေမဲ့အဲ့ဒီလိုမဖြစ်ပါဘူးဆိုပေမဲ့အသက်ရှင်တော်မူသောဖခင်နော်တည်ခြင်းကိုအောင်တော်မူသောဖခင်ရှင်ကိုယုံကြည်လက်ခံတဲ့ကျွန်တော်တို့ရဲ့ဘဝအသက်တာမှာတစ်ခါလေကျွန်တော်တို့ရဲ့အသက်ရှင်မှုပုံစံဟာခရစ်တော်အသက်မရှင်တကယ်သို့เนาะဖြစ်တယ်ဆိုတော့တွေ့ရတခါတော့ကဆိုင်းမာတင်လူသကင်းရဲ့အသက်တာမှာသူဖျားမှုတော့ဆောင်ပေမဲ့အခက်ခဲတွေပြဿနာတွေနဲ့ကြုံတွေ့ရတဲ့ခါမှာသူ့ရဲ့ဇနီးတွေကတည့်ရကြတော့သူကပြန်လာတဲ့ခါသူ့အိမ်ကဘယ်လိုဘာနဲ့တူလဲဆိုတော့အတုပအိမ်နဲ့တူမိတွေကမှိန်မှိန်လေးထွန်တာဓာတ်ပုံတွေကမှောက်ထားပြီးတော့အဲ့ဒီလိုမျိုးပေါ့နော်ဖြစ်နေတဲ့အခါမှာဘာဟုဖော်ပြကျင်တာလဲဆိုတော့သူ့ယောက်ျားဒီဆရာမာတင်လူသကင်းကပြန်လာတဲ့အခါမှာသူ့ရဲ့ဇနီးတွေကိုမေးထားဘာဖြစ်တာလဲအိမ်မှာဘသူဆိုတော့မဟုတ်ဘူးတဲ့ရှင်ကဖြစ်နေတဲ့အရာပေါ့နော်ဖခင်သခင်အသက်မရှိတယ်လို့လို့နော်ဟိုဖခင်သခင်ကအသက်မရှင်တယ်လို့လို့ကျမတို့ကျွန်တော်တို့ရဲ့အသက်တာမှာဖခင်သခင်ရဲ့ဘယ်လိုပြောမလဲဟိုဘုရားသခင်ကကူညီပေးနိုင်တယ်မားစပေးနိုင်တယ်လှုပ်ပေးနိုင်တယ်ဆိုတာကိုကျွန်တော်တို့မယုံကြည်တယ်လို့လို့ပုံပေါက်နေလို့သူ့မိမသူ့ဒါဟိုခွင့်စကားနဲ့ပြောလက်ဆန်ပေးတာပေါ့နော်ရှင်လှုပ်နေတဲ့ပုံစံဘုရားသခင်အသက်မရှင်သူဖြစ်ဆိုလိုချင်တာဒီနေ့ဘုရားသခင်ကအသက်ရှင်တဲ့ဘုရားနော်တည်ခြင်းကိုအောင်တော်မူသောဘုရားရှင်ဖြစ်တယ်ဆိုတာကိုပြောတဲ့အခါမှာကျွန်တော်တို့တောမရဲ့အသက်တာမှာအခုမှတော့မှရောက်တယ်ကြော်နေပြီနော်ဆန်ဆက်ဟိုပြန်ကြည့်တဲ့ခါကျတော့ဟိုဘယ်လိုပြောမလဲတခေရှုတေခြင်းကနေရှင်ပြန်ထမြောက်ပါတယ်လို့ပြောတဲ့ခါမှာသူယုံလားဆိုတော့ယုံလားမယုံဘူးသူကိုယ်တိုင်မမြင်ရမဆမ်းရရင်မယုံနိုင်ဘူးတဲ့သူ့မှာတန်တရာရှိနော်ဒါဒါဒါတကယ်ကိုမျက်ဝါးဖြစ်နေဒါပေမဲ့အဲ့တော့တခေရှုကရတယ်နော်ဟောဒီမှာမင်းစမ်းကြည့်လှန်ချက်တော်ရှိတယ်ဟောဒီမှာလက်ပွားမှာတန်ကျက်တော်ရှိတယ်ဆိုတော့အဲ့ဒီခါကျတော့မှကိုရောတကယ်ပဲအကျွန်တော်ရဲ့အရှင်ကျွန်တော်ရဲ့သခင်ဖြစ်ဆိုလိုချင်တာကျွန်တော်တို့ဘဝမှာအဲ့ဒီလိုနဖူးတွေ့ဒူးတွေ့ဖခင်ကိုမဆမ်းရရင်ကျွန်တော်တာမန်တော့ယုံပါတယ်ပေါ့ခလုတ်လေးတစ်ချက်တိုက်တယ်ဟောဖခင်သခင်ဘာလုပ်တာလဲဘယ်လိုဖြစ်တာလဲဖခင်ဘယ်ရောက်နေတာလဲဒီပိုင်းဖြစ်ကုန်နော်ဆိုတော့ဒီနေ့ကျွန်တော်ကျမတို့ရဲ့အသက်တာမှာအဲ့ဒီလိုမျိုးနော်ဆိုထို့အတူပဲကျွန်တော်တို့တာမန်တော်ထဲမှာတကယ်ကိုအကြီးအမြတ်ဆုံးပြောမှာပေါ့နော်ပေတရုရဲ့အသက်တာကိုကြည့်လို့ရှိနေသူကဘုရားကိုယုံမှတန်တရားရှိနော်ဟိုတခင်ယေရှုကသူတို့ဂါလိလဲအိမ်မှာညဘက်ဦးတဲ့အခါမှာရေပေါ်မှာလမ်းလျှောက်လာတဲ့အခါကျတော့သူတို့ကတခင်ယေရှုခရစ်တော်ဘုရားကိုဘာလို့အောင်မေ့လဲဖုတ်တဆီလို့အောင်မေ့တာဘုရားလို့မထင်သူတို့ရဲ့မိတ်ဆွေယေရှုလို့မမြင်ဘယ်လိုမြင်လဲဆိုတော့တည်းရဲတဆီလို့မြင်တာသူတို့ခုနပြောတော့ပေါ့ဇဝေဇဝါဖြစ်တယ်ဟုတ်မှဟုတ်ရဲ့လားပေါ့ဒီတန်တရာ
သူတို့မှာရှိတယ်ဆိုတာကိုလည်းတွေ့ရဒါရင်ကမကပဲနဲ့သူတို့ရဲ့အသက်တာမှာပြန်ပြီးတော့ရှိတဲ့အခါမှာနော်ဒါကြောင့်ဟိုသူ့ကိုတခင်ယေရှုကနောက်ဆုံးပြောမင်းကကြက်မတုံခင်ငါ့ကို၃ချိန်ညောင်းငင်းမဲ့လူပဲတဲ့နော်တကယ်ပဲခရစ်တော်အတွက်ဟာလာကိုတော်အတွက်ဆိုအသေးခံပါမယ်ပြောပေမဲ့လက်တွေ့မှာသူခရစ်တော်ကိုငင်းပယ်ခဲ့တဲ့သူတယောက်ဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရထို့အတူပဲကျွန်တော်တို့ Easter Sunday မတိုင်ခင်အချိန်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ရှိတဲ့ဘက်ကပမ်ဆန်ဒီကျွန်တော်လောက်ကြပမ်ဆန်ဒီလောက်တဲ့အခါမှာကျွန်တော်အားလုံးပြီးပါတယ်ဟိုတန်လွင်ကက်တီနဲ့ဟာလာတဏီယာပြည်ယေရုရှလင်မြို့ကိုသခင်ယေရှုနောက်ဆုံးအချိန်ဝင်လာတဲ့အခါမှာဟောရှာနာဖြစ်စေသတည်းဆိုပြီးတော့ဘယင်းနေကြိုးသလိုတစ်ခါတည်းအာရပါရတမျိုးလုံးအုပ်အုပ်ကြွကြွနဲ့ကြိုးဆူကြဒါပေမဲ့အဲ့ဒီတင်းငွေတွေပြီးတော့မကြဘူးကြာတာပရိနေညလည်းရောက်ရောဟိုပိလမင်းအိမ်မှာတမဓမ္မဗန္နဘဟောဒီမှာတခင်ယေရှုဘသူ့ကိုလွတ်ရမလဲလို့မေးတဲ့အခါကျတော့အဲ့ဒီပရိသတ်ကဘသူ့ကိုရွေးလဲတခင်ယေရှုကိုလွတ်ပါဖခင်သားတော်လွတ်ပါလို့ပြောလားမပြောဘူးဘသူ့ကိုလွတ်ခိုင်းလဲဗန္နဘကိုလွတ်ခိုင်းတယ်ဘာဖြစ်လို့လဲဒီလူတွေငါတို့ကြိုလိုက်တဲ့လူကဘယင်းအရှင်သာတို့ရဲ့ရှင်ဆိုတာကမတည်ကြဘူးသူတို့တန်တရားဖြစ်မိတယ်ပြောတော့ငါကွာတခင်အခုတော့ဟိုဘက်ကကြွိကနေနဲ့ဖမ်းလိုက်တာနဲ့တခါလေကြွိကနေမိသွားတော့ဘာမှလည်းပြန်မလှုပ်နိုင်ဘာမှလည်းအစွမ်းမရှိဘူးသူတို့တန်တရားဖြစ်လာဖြစ်လာတဲ့ခါကျတော့ဗန္ဓဘာကိုလှုပ်ပါတဲ့နော်တခင်ယေရှုတော့ဘာလုပ်ရလဲကားတိုင်းပေါ်တင်လိုက်ပါချက်တော်ကြီးကိုမောင်မတော်ဒီနေ့ဒီအကြောင်းလေးကိုဆင်ကျင်ပြီးတော့အဲ့တော့ဒီလူပရိသတ်ကြီးစောစောကပေတုလိုလူမျိုးတွေတောမလိုလူမျိုးတွေကိုနာမည်လေးတစ်မျိုးတက်ပြီးလို့ရှိတော့တန်တရားလို့ပြောတာဖြစ်သူတို့ကပါလို့ဆိုစိတ်နှခွရှိတဲ့လူတွေဖြစ်စိတ်နှခွရှိတဲ့လူစောစောကကျွန်တော်တို့ဖတ်သွားတဲ့အတုံးပြန်21သတိထားမိလားမသိဘူးပြိသက်တယ်ကျွန်တော်တမာကျမ်းစာအတုံးပြန်တွေကိုကြည့်တဲ့အခါမှာကျမ်းညွှန်းနေရှိပါတယ်ဘယ်ကျမ်းပိုက်ဘယ်ကျမ်းပိုက်တွေ reference လုပ်ဒါပေမဲ့အဲ့21မှာကျမ်းညွန်းမရှိဒါပေမဲ့တေချာတော့ကျမ်းစာတွေကနေကုတ်လောက်တာပဲဘယ်နာကျမ်းပိုက်တွေလဲတော့ရှာလို့မတွေ့ကြเนาะအဲ့တော့အဲ့ဒီမှာစလိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့ကြောက်ရွံ့တုန်လှုပ်သောစိတ်နှလုံးရှိသူတို့အမင်္ဂလာဖြစ်ကြသည်ခွန်အားနည်းသောလက်များအမင်္ဂလာဖြစ်ကြသည်စိတ်နှခွရှိ၍အပြစ်ပြုရာပြေးတတ်သူတို့အမင်္ဂလာဖြစ်စီသည်တဲ့เนาะဒီနေ့စိတ်နှခွရှိတဲ့လူတွေနှုတ်ကပတ်တော်ကပြောလဲဆိုတော့အမင်္ဂလာဖြစ်စီတည်းတဲ့စောစောကကျွန်တော်တို့ဖတ်သွားတဲ့เนาะကျမ်းစာထဲမှာလဲကြည့်တဲ့အခါမှာမိမိရဲ့စိတ်ထဲမှာလိုတဲ့ရှိအရာတွေဘုရားသခင်စီမှာတောင်းလို့ရတယ်တဲ့ဒါပေမဲ့တွေးတောခြင်းမရှိဘဲနဲ့ယုံကြည်ခြင်းနဲ့တောင်းရဒါပေမဲ့အဲ့ဒီလိုတွေးတောခြင်းမရှိဘဲနဲ့သူကတခါတည်းဇဝေဇဝါဖြစ်တယ်ဆိုရင်လေတိုက်၍နော်လှုပ်ခတ်သွားတဲ့လိုင်းတဘိုးလိုပဲဖြစ်တယ်တဲ့နော်အဲ့တော့ထိုသူသည်တဲ့ဘာနဲ့တူလဲဆိုတော့ခုနနှုတ်ကပတ်တော်ထဲမှာစိတ်နှခွရှိသောသူဖြစ်တယ်နော်စိတ်နှခွရှိသောသူဖြစ်တယ်မကပဲပြုလေသည်များမှာမတီးမချီပဲနဲ့ဖျားစီကဘာမှရမှာမဟုတ်ဘူးတဲ့နော်ချစ်တော်ညီကိုမောင်တော်ဒီနေ့တခင်ယေရှုခရစ်တော်ဖျားသည်ကျွန်တော်ကိုချစ်တဲ့အတွက်ကားတိုင်းပေါ်မှာကျွန်တော်တို့အတွက်အဖို့ခပေးသွားတယ်ကျွန်တော်တို့အပြစ်တွေအတွက်လက်ဝါးကတိုင်ပေါ်မှာအသွေးသွင်းပြီးတော့ဒီအပြစ်တွေအားလုံးကနေရွေးနှုတ်ကယ်တင်ပြီးပြီဆိုတာကိုယုံကြည်သီးတာမကထိုးသခင်ဟာတုံးရဲ့မြောက်တဲ့နေ့မှာရှင်ပြန်ထမြောက်၍ဒီနေ့ကျွန်တော်ကျမတို့နဲ့အတူရှိနေတဲ့ဘုရားကျွန်တော်ကျမတို့ကိုလမ်းပြနေတဲ့ဘုရားဖြစ်တယ်ဆိုတာကိုဒီနေ့တန်တရားမရှိဘဲနဲ့စိတ်နှခွမဖြစ်ဖို့ရန်အင်မတန်အရေးကြီးပါတယ်အဲ့တော့စောစောကအတုံးပြန်မှာကြီးလိုက်တဲ့အခါစောစောကယာကုပ်ဩရစာမှာကြီးတဲ့အခါမှာဒီစိတ်နှခွရှိတဲ့အမင်္ဂလာလို့ပြောတဲ့အခါမှာတနည်းအားဖြင့်သူတို့ရဲ့တက်တာ no blessing ကောင်းကြီးမရှိကောင်းကြီးမရပြီးရင်သူတို့ကပါ no peace သူတို့မှာငြိမ်သက်ခြင်းမရှိပြီးတဲ့အခါသူတို့မှာ no success သူတို့မှာအောင်မြင်မှုမရှိ no joy သူတို့မှာပျော်ရွှင်မှုမရှိအဲ့ဒီလိုဟိုလိုလိုဒီလိုလိုတွေးတဲ့အတွက်ကြောင့်ဒီနေ့သူတို့မှာခုနပြောထိုသူတို့ကဖျားသခင်လက်တော်ကဘာမှ
မရနိုင်ဘူးအဲဒီနေ့ကျွန်တော်တို့ရဲ့အသက်တာပြန်ပြီးတော့ဆင်းကျွန်တော်တို့တခုခုများအာမင်္ဂလာဖြစ်ကျွန်တော်တို့ယုံကြည်ခြင်းများအားနည်းနေလားကျွန်တော်တို့ရဲ့ယုံကြည်ခြင်းကတန်တရားများရှိဒါမှမဟုတ်ကျွန်တော်တို့ကစိတ်နှခွရှိတဲ့သူများဖြစ်နေလားကျွန်တော်ဒီအကြောင်းကိုစဉ်းစားတဲ့အခါမှာနှုတ်ကပတ်တော်ထဲမှာလူတစ်ယောက်ရဲ့အကြောင်းကိုဆင်ခြင်လို့ရတယ်။သူကတော့ဘာလုပ်လဲဆိုတော့လောတရဲ့မိန်းမအကြောင်းဖြစ်ပါတယ်။ကျောင်းငယ်ငယ်တုန်းကအလုံးသိပါတယ်။တောတုံနဲ့ဂေါမောရမြို့ဘုရားသခင်ဖြည့်ဆည်းမယ်လို့ပြောတဲ့အခါမှာထွက်သွားခိုင်းတယ်။လောတနဲ့မိသားစုထွက်သွားတယ်။ဘာပြောလဲဆိုတော့လှည့်မကြည့်နဲ့လှည့်ကြည့်ရင်ဘာဖြစ်လဲ။စားတိုင်းဖြစ်သွားတယ်။အဲ့တောတုံနဲ့ဂေါမောရမြို့ဘလောက်ဆိုးတယ်ဆိုတာကတော့ဟိုဒါတော့ကိုယ့်ကိုစမ်းစာတဲ့ပြန်ဖတ်ကြည့်ပါနော်တော်တော်ဆိုးပါတယ်တော်တော်ဆိုးပါတယ်ကျွန်တော်အဲ့ဒီအကြောင်းစဉ်းစားတဲ့ခါကျတော့အရင်တုန်းကတော့ကျွန်တော်တို့ကအဲ့လိုပြောဖို့တော်တော်ခက်တယ်ဟိုအဲ့လိုတော်တော်ခက်တယ်ဆိုတာလေဟိုတော်တော်ဆိုးပါတယ်ဆိုတာကျွန်တော်ပမာပြီမှာလွန်ခဲ့တဲ့အနှစ်20 30ဆိုအဲ့ဒီဆိုးတာကိုတိတ်လက်ညှိုးထိုးပြလို့မရဒါပေမဲ့အခုအဲ့ဒီတော်တော်ဆိုးပါတယ်ဆိုတာကျွန်တော်တို့ရဲ့လက်တကမ်းမှာအများကြီးပဲရှိတယ်လက်တကမ်းမှာအများကြီးပဲရှိတယ်မူရည်စေဝါပြောမလားဟိုဘယ်လိုခေါ်မလဲဟိုတောက်စားမှုရတာပဲပြောမလားမကောင်းတာလောက်တာပဲပြောမလားเนาะဟိုမနေ့တနေ့ကကျွန်တော်ဂျာနယ်တစ်ခုဖတ်ဟိုအလုတ်သမားတွေတဲ့ခေါင်းမုံဖြတ်ခံရတယ်တဲ့အဲ့ထဲမှာပါဆိုဟိုပြည့်ရစာလောက်တဲ့လူတွေခေါင်းမုံဖြတ်ခံသူတို့ကတရားမဝင်လုပ်နေရတဲ့ခေါင်းမုံဖြတ်ခံဆိုတရားဝင်လုပ်ဖို့အဲနည်းနည်းအကြံပေးတဲ့လူလည်းရှိသေးတယ်ဟာအဲ့ဒါဆိုရင်ဘာများဖြစ်မလဲတော့မပြောတတ်အရှိသေးတယ်ဟိုလိန်သူမင်္ဂလာဆောင်တာတွေဘာတွေလဲအမေဟိုဗာလဲစုလျားရေးပတ်တဲ့ပုံစံလေးနဲ့ယောက်ျားကြီးနှစ်ယောက်နော်ဟိုဂျာနယ်ထဲမှာတဖြည်းဖြည်းနဲ့ကျွန်တော်တို့လည်းတောထုံနဲ့ဂေါမောရာမြို့နဲ့များတူလာလားလို့မပြောတတ်ဘူးပေါ့နော်ဒါတောင်ကျွန်တော်တို့ဒီလောက်လောက်ကလေးပဲကြည်တာပါကျွန်တော်တို့မရောက်ဘူးတဲ့နေရာလေအများကြီးရှိကျင်တယ်ရှိအောင်ပါပေါ့နော်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့ဝန်းကျင်မှာဒါတွေကိုပြန်ပြီးတော့ကြည့်တဲ့အခါကျတော့လောတာနဲ့သူမိသားစုဘုရားသခင်ဖြည့်စီလက်မကြည့်နဲ့เนาะဘုရားသခင်ရိုးလေးပဲလက်မကြည့်နဲ့သွားဒါသူ့စကားဒါပေမဲ့လောတာရဲ့မိမကဘုရားသခင်ကလက်မကြည့်တယ်လို့ပြောပေမဲ့လူကအဲ့ဒီစိတ်ကလေးပေါ့เนาะဟိုငါအမျိုးတွေများဘယ်လိုဖြစ်သွားမလဲအမျိုးတွေကကြံသေးတာဟုတ်ငါရဲ့သူ့နေခဲ့တဲ့နှစ်ပေါင်းများအဲ့ဒီစိတ်ကလေးကလည်းရှိသေးတော့ဒီဘက်ကဘုရားစကားမလုံနဲ့မလဲကြည့်နဲ့ဆိုပေမဲ့အဲ့လှုပ်ချင်တဲ့ဆန္ဒစိတ်ကနှမျိုးပေါ့နော်တွားဖို့ဖះပြောတာရယ်လှဲ့ကြည့်ခြင်းနဲ့စိတ်နှစ်ခုကအားပြိုင်အဲ့တော့အားပြိုင်တော့တူတူပြောလို့ရှိရင်သူစားတိုင်းဖြစ်သွားတာပဲဖះစကားနာမထောင်ရင်အမင်္ဂလာပဲဖះစကားနာမထောင်ရင်ကြိမ်ခြင်းခံရတာပဲဖះစကားနာမထောင်ရင်အပြစ်ဒဏ်ပေးခြင်းခံရတာပဲဖះစကားနာမထောင်ရင်ဖြက်စီခြင်းခံရတာပဲဆိုတော့တွေ့ရနော်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာတကယ်ပဲဘုရားသခင်ကိုယုံကြည်သောစိတ်နဲ့ဘုရားစကားကိုနားထောင်တဲ့လူတွေဖြစ်ဖို့လို့ဒါကြောင့်ကျွန်တော်အစီအစဉ်စားဆုံးအကြောင်းအရာလေးချက်ရေးထားပထမတစ်ခုကတော့ဘာလဲဆိုတော့အဲ့ဒီစိတ်နှခွရှိတဲ့လူတွေဟာတဲ့နံပါတ်1ချက်သူတို့ဒီပြက်ပြက်သားသားရွေးချယ်ဆုံးဖြတ်ချက်မချနိုင်သူများဖြစ်တယ်တခါလေကျွန်တော်တို့ဒီနေ့ဘုရားကျောင်းသွားရင်အနီရောင်လေးဝင်ကောင်းမလားအပြာရောင်လေးဝင်ကောင်းမလားအဲစိတ်ကနှခွဖြစ်နော်တခါလေကြာရင်ဟိုစူပါမားကတ်ထဲသွားပြီးတော့ဘာဝင်ကောင်းမလဲအဟိုဟာဝင်ကောင်းမလားအဲ့လိုစဉ်းစားတချို့ကလည်းအခုကားစည်းတွေကြာတော့ဘယ်ကားဝင်ကောင်းမလဲဟိုကားလေးကောင်းမလားဒီလိုလဲစဉ်းစားတာတချို့ကအဲ့ဒါစဉ်းစားရင်စဉ်းစားရင်အပြိုကြီးလူပြိုကြီးဖြစ်သွားကြဟိုလူကအစဉ်ပြေမလားဒီလူကအစဉ်ပြေတဖြည်းဖြည်းနဲ့အသက်တရားကြီးကုန်ကြကိုဘက်ကလူတွေတော့ပြောတာမဟုတ်ပါနော်အဲ့ဒီလိုတခါလေတွေးတာတွေးတာဟိုဟာလေးကောင်းမလားဒီဟာလေးကောင်းမလားဆိုတော့ဆုံးဖြတ်ချက်တစ်ခုကိုပိုင်ပိုင်နိုင်နိုင်မချနိုင်အဲ့တော့အဲ့ဒီလိုလူမျိုးတွေကိုတခေရှုခရစ်တော်ဖျားဘာပြောလဲဆိုတော့ဖာရိရှဲတွေဒီလူတွေကအပြင်းမှာတမျိုးအထဲထဲမှာတမျိုးအပြင်းကတော့ထုံးယူနေတုတ်ထားတယ်ဒါပေမဲ့အထဲထဲမှာတော့ပုတ်ဆက်နေတဲ့လူသေးကောင်လိုပဲတချို့ကတမျိုးစီဖြစ်တယ်ပြီးရင်သူတို့ကတီတီငိမ့်ငိမ့်မရှိခုနပြောလို့လေတိုက်လွင့်နေလှိုင်းလို့ပဲเนาะအာဟိုဘက်ကတိုက်ဟိုဘက်ဒီဘက်ကတိုက်အဲတချို့ကတော့ဘယ်လိုပြောလဲဆိုတော့အခုခေတ်စကားနဲ့ပေါ့ဗျာပြောရင်နိုင်ငံကြီးစကားခြံစည်းရိုးပေါ်ခွာထိုင်တယ်ဘယ်ဘက်ရှော့ချရင်ကောင်းလဲပေါ့ဘယ်ဘက်ကတာရင်မလဲပေါ့အဲကြည့်အခြေအနေလေးဒီမိုကရေစီလားဟိုဘက်လားဒီဘက်လားပေါ့เนาะချိန်နေတာဘယ်ဘက်ကတာမလဲစာကူးတွေပေါ့เนาะအဲ तू ကတာတဲ့ဘက်ကူးမှာအဲ့ဒီလိုမျိုးတခုခုဒါပဲမဟုတ်သူဟိုဘက်လားဒီဘက်လားပေါ့เนาะတယောက်တစ်ခါလေးကြတော့တချို့က
ဖျားသခင်ကိုယုံကြည်ပါလို့ပြောတဲ့ခါမှာဟိုဘယ်ဖျားကောင်းလဲပေါ့နော်ဘသူကသူ့ဘလက်ဆင်ပေးမလဲအကောင်းနာလို့ရင်လဲကောင်းနာတော့ဖြစ်မှာပေါ့အဲ့ဒီလိုအတွေးလေးနဲ့ပေါ့နော်တချို့ကသွားနေကြသူတို့မှာဆုံးဖြတ်ချက်တစ်ခုခုဒါပဲเนาะအဲ့လိုမဟုတ်ဟိုစိတ်လည်းဖြစ်တယ်ဒါကြောင့်ဟိုဘာလဲရှိတယ်ဟိုဘာလဲငရဲတကောင်နှစ်ကောင်တပြိုင်နဲ့ဖမ်းလို့မရဘူးဟိုငရဲလည်းမမိဒီငရဲ
tada, janoha, jamaha, dhabe lu. Eri, sing na kwa shi de lu, ma piho nai. No. Tiri nye yeng, tiri cha cha, turu ma piho nai. Aro, duti ar chema, ay lu riha, takuku, yue che, saum cha che, ma cha nai, baizo, turu ma, yung ma tan diya, shi de dwa chong pita. No, yung ma tan diya. Aro, di yung ma tan diya, say shi jine pate biro, tamayas, ธรรมยาสวินตัตติยะสังธรรมยาสวินตัตติยะสังมาปาเรอาจารย์นี้โจอเนงเผอปะขึ้นมาธรรมยาสวินตัตติยะสังขันธ์ที่17อเนนะเสร็จเนี่ยติดมาบาพอปะถ่าเลยสรเอลียาดิลุญาศิยาดุลาเตนโนดิบาตานะปาสัจจามาอเบญะกาลปัดลง ယုံမာသောစိတ်နှင့်နေကြလိမ့်မည်။ထာဝရဘုရားသည်ဘုရားမှန်လေထိုဘုရားကိုစိတ်ကကြလော့။ဘာလာသည်ဘုရားသခင်မှန်လေထိုဘုရားကိုစိတ်ကကြလော့ဟုနော်လူများတို့သည်တိတ်ဆိတ်စွာနေတယ်နော်။တခါလေလူတွေကဘုရားနှစ်ခုကြားထဲမှာမျိုးပါ။ကျွန်တော်မိတ်ဆွေတယောက်ရှိတယ်။ကျွန်တော်လူငယ်ဘဝကသူကဟိုမွတ်စလင်ဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့နဲ့ကျွန်တော်အလုံးမာနေတော့လမ်းထဲကမိတ်ဆွေနဲ့သူကလာတော့ပျော်တော့
ဒီနေ့ကျွန်တော်တို့ဒီမှာအမှုတော်ဆောင်တော့ကျွန်တော်စီသူကလာလာလဲပြီးတော့ငါနှစ်ချင်းခံမလို့နဲ့မင်းဖះငါးစုဖြစ်နေနော် ဟိုဟာကောင်းနုနုဒီဟာကောင်းနုနုเนาะတခါလေကြရင်တခုခုမကင်ဆွဲထားအဲ့တော့စောစောပြောလို့ပဲသူတို့ကယုံမားတန်တရားရှိတယ်ဆိုတာခုနပရောဖက်ကြီးအေလိယမင်းတို့ဘာလဖះနဲ့ထာဝရဖះကြားထဲမှာမင်းတို့ဟိုဟာလို့ဒီဟာလို့တခုခုเนาะလက်ဆုပ်လိုက်ကြရင်တေးသေးချာချာပြက်ပြက်သားသားမင်းတို့ရွေးချယ်ပါချက်တော်ညီကိုမောင်တော်တို့ဒီနေ့ကျွန်တော်တို့တန်တရားစိတ်ရှိတဲ့လူဟာ တခုခုဆုံးဖြတ်ပို့ရခက်ခဲတယ်ဆိုတော့တွေ့ရတယ်။ရှမာကုခရစ်ဝင်ကျမ်းခန်းကြီး3အခန်းကြီး7အငယ်23မှာငါအမှန်ဆိုသည်ကားယုံကြည်သူသည်အကျင့်သူသည်ယုံမာသောစိတ်ကင်း၍မိမိဆိုသည့်အတိုင်းဖြစ်မည်ဟုယုံကြည်လက်ထိုးတောင်ကိုနေရာမှရွှေ့လို့ပင်လယ်၌ကြာလောက်ဆိုရင်ထိုးသူသည်ဆိုသည့်အတိုင်းဖြစ်လိမ့်မယ်။ဒီနေ့ကျွန်တော်တို့ယုံယုံကြည်ကြည်နဲ့နော်တောင်းလို့ရှိရင် တောင်းနေတောင်မှရွေးနိုင်တဲ့အခွင့်ကိုဘုရားသခင်ကပေးမယ်တဲ့နော်။တယောက်တစ်ခါလေကျွန်တော်ရဲ့စိတ်ထဲမှာတန်တရာဖြစ်မှုနဲ့ဆုတောင်းရင်တော့ဘယ်တော့မှရမှာမဟုတ်ဘူး။ထိုတန်တရာနဲ့ကျွန်တော်တို့ကမိတ်ဟိုဘယ်လိုခေါ်မလဲ။တခါလေကျွန်တော်တို့ပြောဘူးတယ်ဆုတောင်းခြင်းအကြောင်းနဲ့ပတ်သက်ပြီးတော့တချို့ကဆုတောင်းတဲ့အခါမှာတောင်းတော့တောင်းပါတယ်နော်။တောင်းကြလို့တောင်းဒါပေမဲ့သူတို့ကတောင်းတာကိ
Tu tahu ni apa? Tu segan nak kuat je. Oh, maya gay belum siap. Eh, tu ayam sah sena. Ayam mau. Tadi caca tengah piah singu. Yang ciri segi ni tahu lu si. Jangan ria tetap di lomah. Tajau. Segi nak kuat. Mesti benda. Tengah yang ciri segi tak kuat si bodoh. Siapa aku kanji ngah. Angin tahun sini caw ma. No. Bapa oleh sura. Tuh sekarang aku Yesus di jalan macau jalan. Yang ciri segi tak kuat si zilahu. Siapa ah cecen main domu ini. No. Kerana syukur doa piah tu lahir atau tiada siapa tamili nahar itu lakukan lakukan cuma tapi tiada orang lain lah. Mencuri atau kaum ni nama tini visro. Tapi tak kena syukur apa piah. Mereka tanya siapa, mereka yang jijin siapa tak kuwe si. Nak kuwe si kahyono. Jangan yang jijin siapa tak kuwe. Dah lori, dah tau me, dah tau ini ya me sura. Adi siapa mu tak kuwe jangan rugi bu ya. Jadi tak kena syukur doa piah jangan rugi. Tontine, tajau.
ပြောက်ကင်းမယ်ဆိုတာတေခြင်းကတော့မှရှင်မြန်ထမြောက်တယ်ဆိုတာကိုကျွန်တော်တွေ့ရအောင်ရှင်မာကုခန်းကြီး 9 တေဖြတ်ဖို့ဘုရားစီမှာတောင်းဖို့လိုတယ်ခါလေလူရဲ့ဘဝမှာဒီဘယ်လိုပြောမလဲကိုယ့်ရဲ့အလိုဆန္ဒနဲ့ဘုရားရဲ့အလိုဆန္ဒကအမြဲတမ်းဟိုဆန့်ကျင်ပဲအတွင်းလူနဲ့အပြင်လူကတိုက်ခိုက်ကောင်းတာကိုလှုပ်ခြင်းနဲ့စိတ်ကောင်းတာကိုပြုခြင်းနဲ့စိတ်တွေရှိမှာတစ်ဖက်ကမကောင်းတဲ့စိတ်တွေကဘုရားသခင်နဲ့ဝေးကွာဖို့စိတ်ကဖျားယောင်းသွေးဆောင်နေတဲ့ခါကျတော့ဒီနေ့ကျွန်တော်တို့ကကောင်
ဖျားသခင်စီမှာတောင်းလျှောက်ဖို့လိုတယ်ချက်တော်ညီကိုမောင်မတော်ဒီနေ့စာရမဏကျွန်တော်ရဲ့အသက်တာမှာခပ်ပါပါလေးပဲအထူးကြီးမဟုတ်ခပ်ပါပါလေးပဲနောက်ကျွန်တော်တန်လျာစိတ်ကလေးထဲ့ပြီးလိုက်ဆိုအဲ့တန်လျာစိတ်ဝင်သွားတဲ့ခါမှာကျွန်တော်ရဲ့ယုံကြည်ခြင်းနေအားနေပြီးတော့ကျွန်တော်ရဲ့ဘဝအသက်တာမှာပျက်စီးနိုင်တယ်ဆိုတာတွေ့ရထို့တူပဲတတိယတစ်ချက်ကိုကြည့်တဲ့ခါမှာ စိတ်နှစ်ခွရှိသောကြောင့်เนี่ยเนาะไอ้หลูเนี่ยสိတ်နှစ်ခွရှိတယ်ဆိုရင်သူတို့ကဘာဖြစ်နေပြီလဲဆိုရင်เนี่ยသူတို့ဟာတခင်နှစ်ဦးရဲ့အစီကိုခံတယ်စိတ်ကနှစ်ခွပြီတော့ဟိုဟာလုံရင်ကောင်းနုံနုဒီလိုဒီဟာလုံရင်ကောင်းနုံနုဖြစ်တဲ့ခါသူတို့ကတခင်နှစ်ဦးရဲ့အစီကိုခံတယ်လို့ပဲဖြစ်နေတယ်ဆိုတာတွေ့ရတယ်တဲ့เนาะရှမတဲ့ခရစ်ဝင်ကျမ်းအခန်းကြီး6အငယ်24လေးမှာ အဘယ်သူမျှတခင်တအူးအစီကိုမခံနိုင်တဲ့တခင်တအူးကိုမုံ၍တအူးကိုချစ်ရမည်တခင်တအူးကိုမှီခိုး၍တအူးကိုမခံမညာပြုရမည်သင်တို့သည်ဖျားသခင်အစီကိုလကောင်းလောကီအစီလောကီစည်းစိမ်အစီကိုလကောင်းမခံနိုင်ကြတဲ့နော်ဘယ်သူမှတခင်တယောက်အစီမခံနိုင်ဘူးတဲ့နော်ဟိုလိုလိုဒီလိုလိုတဲမှာဒီနေ့ကျွန်တော်တို့ကိုစာရမဏေ၏သွေးဆောင်ဖျားယောင်းမှုတဲမှာကျွန်တော်တို့နှင့်မွန်ပြည့်စည်ဖို့ရန် ဖျားသခင်အလိုတော်မရှိဘူး။ဒါကြောင့်ကျွန်တော်တို့ဟာဒွိဟာဖြစ်နေပြီ၊တန်တရာဖြစ်နေပြီ၊စိတ်နှစ်ခွစိတ်နှမျိုးရှိနေပြီဆိုတဲ့ကကျွန်တော်တို့ဟိုဟာလို့ရင်ကောင်းမလား။ဒီဟာလို့ရင်ကောင်းမလား။ဟိုဟာကလည်းတမျိုး၊ဒီဟာလည်းတမျိုး၊ဟိုလိုလိုဒီလိုလိုနဲ့အဲ့ဒီမှာကျွန်တော်တို့ဝေခွဲဆုံးဖြတ်မရသည်ဖြစ်။ဒါကြောင့်ဘယ်သူမှတခင်တော်ဦးအစီမခံနိုင်ဘူးတဲ့။တခင်ယေရှုကကျွန
ကျွန်တော်ရဲ့ဘဝတက်တာမှာဦးစားပေးမှုအရေးကြီးတယ်ဆိုတော့တွေ့ရ။ရှင်ရောအဝါရစာပထမဆုံးခန်းကြီးနှစ်အငယ်25မှာဘာဖို့ပြထားဆိုလောကကိုလကောင်းလောကနိုင်ရှိသောအရာတို့ကိုလောကမချစ်ကြနဲ့လောကကိုချစ်သောသူမြည်တကားခမည်းတော်ချစ်ခြင်းမေတ္တာမရှိနော်ဒီနေ့ကျွန်တော်တို့ကဘုရားသခင်ကိုချစ်တယ်ဆိုတဲ့အတ္တတာမှာဘုရားကိုဦးထိပ်တာတခါလေတချို့လူတွေဒီနေ့ဘုရားကိုဦးထိပ်ထားတယ်လို့ပြောတဲ့နေရာမှ
ပြီးတော့ဖျားဝတ်နိုင်မိဝဲစီကတ်ခြင်းကိုဆိုလိုခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်ကျမတို့ရဲ့အသက်တာမှာတကယ်ကိုပဲဖျားသခင်ကိုချစ်တဲ့အစိတ်နဲ့เนาะဟိုတခါလေကြာရင်ကျွန်တော်ကပြောတယ်ကျွန်တော်နေတဲ့ကလေးတွေရှိပါကျွန်တော်တော်များများအဲ့လိုပဲခီးသွားရင်ကားထဲမှာသူတို့စကားပြောကြည့်သူတို့တရားဟောချက်ဗီဒီယိုဒါရိုက်တာကူးတာဖြန့်တာဒါပေမဲ့ဘာတရားဟောမှမသိလိုက် ဘာတရားဟောမှမသိလိုက်ဟိုအပြစ်ပြောတာမဟုတ်ဒါပေမဲ့ဟိုကျွန်တော်ဆိုလို့ကြာဖြစ်တတ်တယ်လူရဲ့တဘာဝပေါ့နော်တခါလေကြာရင်လဲဟာပူလိုက်တာဟိုဘက်ကခောက်ဆွဲဆိုင်ရဲ့လဲညှော်လိုက်တာဟိုအဲ့ပူလိုက်တာရဲ့ညှော်လိုက်တာနှမျိုးရောလိုက်တရားဘယ်ရောက်သွားမှမသိနော်တခါလေကျွန်တော်တို့အာယုံတောင်နှစ်ခုဆိုရင်သွားပြီဘယ်ဟာမှတ်ရမှာမသိတော့နော်အာနားထောင်နားထောင်နေတစ်ခုကပြောလိုက်ဆိုကျွန်တော်တို့
Chanaru Payagu Ayun Jude Suraga Piora Nuedole the Chuniama Imadan Keke Sura Tuya. Tamayas with Tatiasa me a kanji seshi and ne nasene tim, no Chanaru Piyarakiya
ဒီနေ့လောကအရာတွေဟာကိုယ်လုံးမကိုရမှာတချို့ကလူပြောတာဟာငါကြိုးစားမှငါရမှာเนาะအမင်းတို့ဖျားပဲသွားရှိခိုးနေလို့ဘာဖြစ်မှာမဟုတ်တချို့ကလူပဲထင်တာเนาะဆိုတော့မင်းတို့လောကနဲ့ဆိုင်တဲ့ဥစ္စာတွေလောကအရာကိုပေးမယ်လို့ထင်တဲ့ဒီဘာလဖျားကိုပဲမင်းတို့ရှစ်ခိုးမယ်ဆိုရင်ထမှန်တဲ့ထင်လောက်တာလောက်တခုခုဟိုးရောင်ရောင်ဒီရောင်တစ်ခုကြားထဲမှာမင်းတို့ပြန်မှန်းချင်းမဖြစ်เนาะ အဲ့တော့ဒီနေ့ဖိယသခင်မှန်နေဆိုရင်မင်းတို့ဖိယသခင်ကိုသာစေစေเนาะယုံကြည်မျှော်လင့်ဆွဲကင်ထားရင်အသက်တာကပို့ပြီးတော့တိဆောက်เสียဖြစ်မယ်เนาะအဲ့တော့ရှင်ရောခရစ်ဝင်ကျမ်းခန်းကြီး 14 အငယ်6မှာအထူးသဖြင့်ဒီကျမ်းပိုက်ကတော့ကျွန်တော်တို့ဟိုနာရေးတွေမှာပြောတတ်ပါတယ်သခင်ယေရှုဘုရားငါသည်လမ်းခီးတမန်တရားအသက်ဖြစ်တယ်ငါ့ကိုအမိမပြုတ်လျင်ဘယ်သူမှခမီးတော်ထံမရောက်เนาะတမန်ရှင်တရားတစ်ဆက်နဲ့ခုနှစ်မှာဒါပြီးရင်ဆိုဘူးလေရွေးထားပါ ကားရိုင်လမ်းဖြစ်တာအိမ်တို့ပြန်ရောက်နိုင်နေဒီပြန်အချာလမ်းမရှိเนาะဒီနေ့ခေတ်မှာလူတွေကအတွေးအခေါ်တွေအမျိုးမျိုးပြောင်းလဲလာကြတယ်အဲ့တော့အမျိုးမျိုးပြောင်းလဲလာတဲ့ခါကျတော့စောစောကပြောလို့ပေါ့เนาะဟိုဒီခေတ်အတွေးအခေါ်တွေကသူတို့က ไอ้เทเรตัวก้าวน่ะดิตัวอยู่เหมือนบ่เนาะด่าทุกฟรีตัวละลั่วๆละป่นท่าเลยไอ้เทอ่ะก้าวน่ะดิถ้าเลยจ่ายเองโอ้อะไรดีจันทรุอมิวๆไต่ขัดตาสิได้แม้ตะเคียนชุอ่ะบาบอกเลยง่ากูอมีไม่ปุ๋ยเองบดุมะขมี้ดอทําไม่อยากเจ็ดต้องนี่กูมองมาดินี่จันทรุก็พยาสีมาต้องเลยบดุสีมาต้องน่ะเลยเนาะบดุสีมาต้องน่ะเลย ဘာဖြစ်လို့ကျွန်တော်တို့တောင်းတာလဲဘာဖြစ်လို့ကျွန်တော်တို့ရတာလဲเนาะကျွန်တော်ကကြောက်စီမှာနေတဲ့ကလေးတွေမဟုတ်ဘူးလို့ရင်ငါစီလာလာလို့ရှိရင်ကျွန်တော်ကမေးတယ်သူတော့ရစ်တယ်လို့ထင်မလားမသိဘူးမင်းတို့ဘာဖြစ်လို့ငါ့ကိုလာတောင်းမဟုတ်ကျွန်တော်ဘာဟုတ်ပြောဆိုဆက်သွယ်မှုဆက်ဆက်မှုဘာဖြစ်လို့လဲเนาะမိဘကတာသမီးကိုပေးတယ်เนาะမိဘကတာသမီးဓာတ်တူတာသမီးကိုเนาะဖခင်ကကျွန်တော်တို့ကို
ကျွန်တော်တို့ကသူ့ကိုယုံတဲ့အတွက်နော်သူ့အားဖြင့်သူကကျွန်တော်တို့အတွက်ခရစ်တော်ဖျားကားရိုင်ပေါ်မှာကျွန်တော်တို့အသေးခံတယ်ကျွန်တော်ပွဲတော်မင်္ဂလာဝင်တဲ့ခါတိုင်းမှာပြောလဲအီမုံငါတင်းတို့ဖို့လူငါချိုးဖဲ့တော့ငါ့ကိုဖြစ်တယ်ဘာတို့အတွက်မင်းတို့အတွက်နော်မင်းအတွက်မင်းအတွက်မင်းအတွက်ငါခံတဲ့ဝေနာမင်းတို့အတွက်ငါတော့နဲ့ငါ့ရဲ့အသွေးမင်းတို့အတွက်မင်းအတွက်မင်းအတွက်မင်းအတွက် ကဘာကြီးတွေ့လို့ပြောအဝေးဖြစ်ကျွန်တော်တွေ့ချမတွေ့နော်ပတ်သက်မှုကျွန်တော်နဲ့ပတ်သက်မှုဆက်ဆက်မှုဒါကြောင့်ဒီနေ့ကျွန်တော်တို့ဟာထိုသခင်ကိုတကယ်ကိုသခင်တပါးတဲ့ကိုအစီခံတဲ့လူသခင်တပါးတဲ့စကားကိုနားထောင်တဲ့လူဖြစ်နောက်ဆုံးဇရုဒအချက်ကတော့ထိုသူများကိုတဲ့နော်ဘုရားသခင်ယွန်ရှာအမင်္ဂလာဖြစ်ဘုရားသခင်စိတ်နဲ့မတွေ့ဘူးတဲ့နော်ဒါခါဒီ ကျွန်တော်စိတ်ထဲမှာတော့ဖျားသခင်ရှေ့မှာမျက်နှာရအောင်တော့လုပ်ပြီးမဲ့ကျွန်တော်တို့စိတ်နှစ်ခွရှိကျွန်တော်ယုံမှားတန်တရားရှိကျွန်တော်စိတ်ထဲမှာဒွိဟဖြစ်နေကျွန်တော်တို့ဟိုဟာလဲကောင်းတာပဲဒီဟာလဲကောင်းတာပဲလို့လုံနေရင်ကျမ်းစာတော့ဗာပြောလဲဖျားသခင်မချက်ဟေဘဲဩဝါဒစာခန်းကြီး၁၄အငယ်၆မှာယုံကြည်ခြင်းမရှိရင်ဖျားသခင်စိတ်တော်နဲ့မတွေ့နိုင်နော်ဒီနေ့ယုံကြည်ခြင်းတစ်ခုပဲဖျ
ကျွန်တော်တို့ကျမတို့ယုံကြည်မှဖះစိတ်နဲ့တွေ့တဲ့လူဖြစ်မှာအဲ့တော့စိတ်နှစ်ခုရှိတဲ့လူတွေကြတော့သူတို့ကပါလို့ဆိုအပြည့်ရှိတဲ့နေအပြည့်ရှိရကိုပြေးတတ်ရာကုတ်ခန်းကြီး 3 Oh,
ဖျားသခင်နှစ်တက်တဲ့လူဖျားသခင်နှစ်တက်တဲ့သာသမီဆိုရင်ကျွန်တော်တို့စိုးရင်စရာမရှိဘူးတိုးတော်လည်းပဲကျွန်တော်ကျမတို့ကအဲ့လိုတန်တရားစိတ်နဲ့စိုးရင်စိတ်တွေနဲ့စိတ်နှစ်ခွပြည့်နေတော့ဖျားသခင်ယွန်ရှာတဲ့ဖျားသခင်မနှစ်တက်တဲ့သူတွေဖြစ်မယ်ဆိုတာကိုကျွန်တော်တို့နားလေရအဲ့တော့အဲ့လိုမဖြစ်ဘူးအတွက်ယောရှုမှတ်စာခန်းကြီး၁အငယ်၈မှာဘာပြောလဲဆိုတော့လက်ဝဲပဲလက်ရာပဲမလွဲ
ဖျားနှုတ်ကပတ်တော်ထက်လူတွေရဲ့စကားကိုပိုယုံတယ်ဟောဘယ်သူကတော့ဘယ်လိုပြောတာဘယ်ဝါတော့ဘယ်သူအဆူမိန်ကတော့ဘယ်လိုဘယ်ဂျာနေကတော့ဘယ်လိုပြောလဲဆိုတာခါလိကျရင်ဖျားစကားထက်တခြားစကားတွေကိုကျွန်တော်တို့ကပို့ပြီးတော့ယုံကြည်တဲ့အခါမှာကျွန်တော်ဒါကြောင့်လက်ဝဲပဲလဲမယိမ့်နဲ့လက်ရပဲလဲမယိမ့်နဲ့ကျွန်တော်တို့ဖျားရဲ့ခြေတော်ရာတိုင်းဖျားကိုပဲစေ့စေ့ညှော်ကြည့်ပြီးတော့အသက
ငယ်ရှစ်မှာဘာဖို့ပြထားလဲဆိုတော့စိတ်နှစ်ခွရှိတော့သူတို့တင်းတို့စိတ်နှလုံးကိုတန့်ရှင်းစီကြအဲ့တော့ကျွန်တော်တို့ဘုရားသခင်ကဘာပြောလဲအားနေနေလဲမှားနေဘုရားသခင်မပြစ်ထားပါဘူးကျွန်တော်တို့ဘာလို့ပြင်ခိုင်းတာเนาะမကောင်းတာတွေဖယ်ပလိုက်เนาะမှားနေတာကိုဖယ်လိုက်အမှားပြင်လိုက်ဒီနေ့ကျွန်တော်တို့ကောင်းတဲ့လမ်းကိုရှောက်လမ်းဖို့ရန်ဘုရားသခင်ကအလိုတော်ရှိတယ်အဲ့တော့ ကျွန်တော်တို့ကစိတ်တစိတ်တသဘောတည်းဘုရားစကားကိုနားထောင်တဲ့လူဖြစ်မှသာလျှင်ဘုရားသခင်နှစ်သက်တဲ့လူဖြစ်မယ်အဲ့တော့ရှမသဲခရစ်ဝင်ကျမ်းခန်းကြီး9အငယ်10မှာဘာပြောလဲစိတ်နှလုံးဖြူစင်သောသူတို့မင်္ဂလာရှိကြအကြောင်းမူကားထိုသူတို့သည်ဘုရားသခင်ကိုမြင်ရကြလက်တာအဲ့ဒီစိတ်ဖြူစင်ဖြောက်မတ်တဲ့လူတွေเนาะစိတ်နှလုံးဖြူစင်တဲ့လူခုနစိတ်ပုတ်เนาะစိတ်မကောင်းတဲ့စိတ်ထားမှားယွင်းတဲ့စိ
ကျွန်တော်တို့ရဲ့အားနည်းချက်ပါလေ။နေဖျားရှင်ကကျွန်တော်တို့သွန်တင်တဲ့ကိုကိုကိုတည်တော်စိတ်ကျွန်တော်ရှိရမယ်။ဆိုတော့ဒီနေ့ဒီအကြောင်းအရာတွေကိုကျွန်တော်ဆင်ခြင်ပြီးတော့ဒါလေးကိုကျွန်တော်ဘာဖို့ပြခြင်းလဲဆိုတော့ဒီနေ့ဖျားရှင်ကကျွန်တော်တို့ကိုတန့်ရှင်းသောစိတ်နှလုံးเนาะဟိုအားနည်းတဲ့အရာဒီဖျားသခင်မကြိုက်တာတွေကျွန်တော်သိပြီကျွန်တော်စိတ်နှခွာရှိရင်တန်တရားစိတ်ဖျားမကြိုက်
ဒီနေ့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 ဒ
ဒုတိယအဆောင်ခန်းကြီးတက်ငယ်ခုနှစ်မှာနှစ်တိအငယ်တက်ခုနှစ်မှာเนาะဘုရားသခင်ကကျွန်တော်ကြောက်တက်တဲ့သဘောเนาะပေးတာမဟုတ်တကူပါသောစိတ်ဖြစ်တတ်သောစိတ်နဲ့ရှင်လင်းသောစိတ်ကိုပေးတဲ့ဘုရားရှင်ဖြစ်တယ်ဆိုတော့တွေ့ရဒါရင်နာမကပဲနဲ့ကောရင့်သူဝါဒစာပထမဆောင်ခန်းကြီးခုနှစ်အငယ်30နဲ့5မှာတင်းတို့ဒီလျောက်ပတ်စွာခြင်း၍စိတ်ရှုပ်ထွေးခြင်းမရှိဘဲဘုရားသခင်ဝတ်ကိုအမြ
Karema, no? Shook to him, Michi, with Halle the Choduria. Ah, say shook de gua, no, Dilumu, no? So the inner generation of what that you can send out the Kama, the Sait, the Tapore, no? Say go, she's in Lilin Tame, say go down, let Tame, she only Tadamoko, General, say the Kure, the Tapore, no? Kanane, say it. That the water, we need net the tate, Pibido, to the being ever water, sir. Can ye, Pilibi, can ye tone and a sanga sechama, no? So lean though to see them yard with the eat it, no? The sake that the water is she, no? The Kali the Chua, Saint Lunia Macapusura, no? So the innate general, young Gidumia, General de Malab, you are tiny, we met General Yoga di Tema Yap, General Sake di Tema Shea, General Sake, the Chania Yap. Tapi berdoa kaum le, oh siapa le, cakap lagi dah. Tapi mungkin le, no, tapi cinta lah si dia. Saya tu ia tak kali jauh kaum le, jauh lima bu, no. Saya kata, nak kata winye. Di ni nak kepada apa macam orang winye, kau winye asari,
ရရဲ့လားကျွန်တော်တို့အတွက်ခွန်အားတစ်ခုခုရှိရဲ့လားနော်ဆိုတော့ဒီနေ့ခန္ဓာဤဒီထဲမှာရှိမယ်ကျွန်တော်စိတ်ဒီမှာရှိတယ်မှာရှိကျွန်တော်ရဲ့ဝိညာဉ်အသက်တာဒီမှာရှိတယ်မှာရှိဆိုတော့ဒီခန္ဓာစိတ်ဝိညာဉ်တသဘောတည်းရှိဖို့ရန်အရေးကြီးတယ်အဲ့တော့အဲ့လိုရှိဖို့ရန်အတွက်အဘယ်ဝါရစာခန်းကြီး6အငယ်9မှာပြောလဲဆိုတော့အစေခံကျွန်တို့ခရစ်တော်ဤစကားကိုနားထောင်တကယ်သို့ကြောက်ရွံ့တု
အတင်းတော်ဒီမှာကြည့်ပထမဆုံးယုံကြည်ပြောင်းလဲလာတဲ့လူတွေကကျွန့်နေဖြစ်တယ်။တနည်းအားဖြင့်သူတို့ကခရစ်တော်ယုံကြည်လက်ခံလာတဲ့အခါမှာပြဿနာသူတို့ကသူတို့ရဲ့တခင်ကြီးရဲ့အမိန့်ပေါ့နော်အိမ်မှာအလုံးလုပ်တယ်ဆိုတဲ့စကားကိုနားထောင်လို့ဖြစ်လာတဲ့အခါမှာတမန်တော်ရှင်ပေါ်သူကသူတို့ဘာတုံတင်လဲဆိုခရစ်တော်ရဲ့စကားကိုနားထောင်သူပဲတဲ့မင်းတို့ရဲ့တခင်ပေါ့နော်မင်းတို့ရဲ့အလုံးရှင
ဖြစ်တယ်ဆိုတော့ဖိလိပ္ပိဩရာစာခန်းကြီး2အငယ်5မှာယေရှုခရစ်၌ရှိသောထိုစိတ်တဘောသင်တို့၌လည်းရှိစေချင်နော်ပြောချင်တာခရစ်တော်ရဲ့ထားတဲ့စိတ်တဘောဒါကောင်းမြတ်ခြင်းတဘောဒါကျွန်တော်တို့မှာရှိရနော်ကျွန်တော်လူသားချင်းချင်းထားတဲ့ချစ်ချင်းမေတ္တာခွင့်လွန်နိုင်တဲ့မေတ္တာတီးခံနိုင်တဲ့မေတ္တာနားလည်နိုင်တဲ့မေတ္တာခရစ်တော်မှာရှိတဲ့အဲ့ဒီစိတ်တဘောရှိဖို့ကျွန်တော်တို့မှာလည်းလူတွေတ
Yagin, Yaulame, Shimia Tamyoya, Ni Chinkalau, General Samyo in it. The Kali Jaro, Generua, Tama, Tama Yuja, Lo Yu Losin, Germania, Dino, Siwima, Pioba, Bigger, the Federal La Tudiabama, the Mashida, the Marbrita, the Mamino, the Manangan Crean, the Martekadu, Nima, you eat her at Changa Barso, Gine Yadu, Shri Unlo, no? So, ဒီကျမ်းပိုက်ကကျွန်တော်ငငယ်တည်းကကြားဘူးတယ်လိုပဲရင်းနေရသူရွှေအောင်တော့ပြောတာပဲဒါပေမဲ့ရွှေလားမရွှေလားကိုယ်ကိုယ်ပြန်စဉ်းစားပေါ့အရင်လောက်ရောလောက်စဉ်းစားမှာမရှိနည်းနည်းလေးပို့ပြီးတော့များနော်ဆယ်နိုင်ွယ်စီဝေးပဲလာတဲ့လူတွေအပွဲတော့ပတ်တော့ကြိုးစားလာကြတယ်အဲဒါဆိုလူတွေကပြည့်နောက်တစ်ပတ်ကျတော့လူတွေကမရှိတော့ဗျာငါတို့နည်းနည်းရင်းနဲ့ထဲရွှေကြည့်အောင်မယ်ရွှေလားမရအောင်ကြောက်
ဒီနေ့လေကျွန်တော်တို့ကဘာလဲဆိုတော့ဟိုကျွန်တော်တို့ရတဲ့ရှေ့ကိုနည်းနည်းဟိုလှုပ်ရှုပ်လှုပ်စင်တဲ့နောက်တလမ်းများပေါ့နော်ဒါကခုနရေနဲ့ရသူရွှေဦးတော့ဆိုတဲ့သဘောအဲ့တော့ဒီနေ့လေကျွန်တော်တို့ကဟိုရှင်မြတ်ထားပြောရှင်မြတ်ထားမင်းဆရာဒီနေ့ကျုပ်ဘယ်နှလုံးလုံးမလဲအဲ့ဒီကစဉ်းစားရှင်မြတ်ထားမြောက်ဆိုကျုပ်ဒီပါပေးရအောင်ဟာတန်လွင်ငယ်တနေ့ဆိုဟိုအုံးလက်ဒီနည်း
ma, piaya sekarang ni ma, atas ini piaya biasa tu nanti jenama cenderung ada kebe, si ni bila, mesti dia usul cenderung ye puna biasa bukan? Oh, dah aku ni piaya ni beti dah bahu, cenderung tu mian aku bapak dia, solo jina aku ni piaya ni, cenderung luka ya, okay, luka, no, luka ya, macam luka ya, no, cenderung kerja macam biasa, oh, cenderung orang dia, ha, siapa ni show lo, macam show, macam lo. Uilian nama show mama show, hujan yang nasaun, nampung sah, lisan, lau mama, jono tu jongan nampung sah je tuai, jono takkan macam ni deh, no, tu cek di luar ni, ha, tu mian, ha, tu lau ni jah, jono tenor le lau am, tanah lau ngan le lau dah jono, siapa ni kau lah, mana kau jono, ni kau lah lu mami ni, siapa kuam le mami, no,
ni kau na makau na tiada leh tema, lupa cenderung tahu, lain lain, lain dah lain ke, no, solo, di ni cenderung juga, di ni tahu siapa solo, siapa tahu kerja ni dah yang seni dah, alah alah ni mahuk, di ni tiga, cenderung air lu mahuk susun, cenderung basuh, cenderung mah dua hari, mati jauh je, cenderung ah, ni, ada kau lu mih jong lu, kau lu tua bil lu, di bawah tempat ni tua umi, air lu leh lu mih ya, no, di ni pihak kini cenderung kiri bihara. กระดิ่งดอริวจันนุราจงชีเจ้าพี่ซอไอ้นี่กงจงมาจันนุราเจ้าอย่าเล่นนะคุณเนี่ยส่งตัดชิ้นนะคุณว่ารู้จันนุราดีแต่ชูเส้นยาวกูเนาะลอยได้ขามาเสียวกับพี่นั่นแหละฮะมาลอยไอ้ลูดีอาบะพี่เลยเอ็งอาจีเดแต่เมื่อไอ้เทเรมาโยชูเนี่ยกาเลียอาบะพี่เลยพี่อาจะเขียนไปไหนไหมอันนี้มาดูเนาะลูเส้นยาวตัวบีรถเดชูลูกเดแต่เมื่อไอ้ลูดีโอจีเดขามา เสียยาวก็รอไม่เพียงไหนแต่ไม่เนี่ยยาวก็รอตัวว่าไปเลยพยาบาลเพียงไหนอันนี้เองเชียร์อะไรมากกว่าเอร่าบาลสุดตัวเองยงจีเจ้าดูเวจันโอไดล่านาคาดิจามาจีเดก้าชาดเรมิเชอเบตินิโกตัวต้องยาวกูมีบุญเนี่ยชาเลยเนาะมีบุญเนี่ยชาเลยเด็กข้ามาตัวว่าบาบิโอเลสโรมินุเนาะโหมาตีจีโมตียงชูโกเวโบเอร่าบาบิโอเลสโรจันโอไม่เชื่อคู่เด็กเนาะจันโอโกเวเดพยาไอ มีบุญเนี่ยเกี่ยมเพียร์เลยตัวยงจีเจ้าเปียสีข้าวมาสีเสบียวบาบิโอมาเกี่ยนเล็กที่สามสิจันนุรุไม่ใช่คู่เลยอะไรเพียร์ไปจันนุรุยงเมย์ตัวมาคุณน่ะยงจีเจ้าตะคู่เวสีตะคู่ไม่ใช่ตัวยงจีเจ้านักความไม่ใช่ตะคู่เวสีข้าวยังมามายงจีมูอเปียสีเออตัวบาบิเลตัวรูปย่อยมีบุญเนี่ยต้นชาไลเดือดเราไม่ฮัลโหลตีดว่าบิเมตัวเยสเวนตะเช้ามา มีเหล่านี้อันนั้นมีอันนั้นลีเราไม่ใช่บุษรากูจันทร์ตุยาบาร์เดแต่เจ้าเชิดตัวนี้กูมองน่ารู้มาจากเงี้ยจันทร์เราอยากละไหมเชื่อมยันทำยังตัวมุยานิวอายุผิวบีโร่เปลี่ยนบีโร่ดีเชิงมาจันทร์เราไม่ได้เลือกได้เชิงมาอัตเตชินอมุดอพยาตีจิงอูอานอมุดอพยาตีนี้จันทร์เราเนี่ยตัวอเมริกันสี่เดียพยาตะเขียนพิเดสุรากูตีนี้จันทร์เราตีโอรีมาหกเพราะว่ามาเลือกด้วยจงยินสัญญาเดเพราะว่าเย อาเคเคดีพิจารณาดีตายามุดีพิโอชิมุดีได้เนี่ยมาทุกทีเนี่ยตัวชาวนาเตชินัยมาซิลุวิมยาเอ็งนี่กงชกบาร์เอ็งยาวสีแดงพิชชินตาวิกาวนีบีบาซี